တရေဆီယာမနဲ့ကန့်အဟောင်းကအပိုင်းနှစ်ကအဖြူရောင်အင်ဂျီနဲ့ဆီယာမကြီးကိုမြင်လိုက်တဲ့အချိန်မှာမိုးဒီကပြည့်ကြီးနောက်ကိုချက်ချင်းဝင်ပုံလိုက်တဲ့ခက်ငါထက်ကကြောက်နေပေမဲ့ဟမ်မပြက်ပဲဆီယာမဘသူလဲလို့မေးလိုက်တဲ့ခက်အဲ့ဒီဆီယာမကဖြည်းဖြည်းကောင်းမော့လာတဲ့ခက်သူမမျက်နှာကဖြူဖြော့နေပြီးမျက်လုံးနှစ်ဖက်လုံးကအနက်ရောင်ကြီးဖြစ်နေတဲ့ခက်ဒီနေရာကိုဘာလာလောက်တာလဲဆိုတဲ့အတန်ကအေးဆက်ပြီးကြားလိုက်တာနဲ့ကြောချမ်းသွားစေတဲ့ခက်ပြည့်ကြီးကတတိမွေးပြီးကျွန်တော်တို့ကြည့်အောင်ပါလို့ပြောလိုက်တဲ့ခက်ဆီယာမကဖြည်းဖြည်းပြုံးလိုက်တဲ့ခက်ကန်ထဲဝင်တဲ့ចောင်းသားတွေပြန်မထွက်နိုင်ဘူးဆိုပြီးလက်ညှိုးကိုကန့်တကားဘက်ညှွန်လိုက်တဲ့ခါဘုံဆိုတဲ့အတန်ကြီးနဲ့ကန့်တကားကြီးအလိုလိုပွင့်သွားတဲ့ခါလေပြင်းတွေတိုက်လာပြီးဖုံမုံတွေလွင့်တက်သွားတဲ့ခါကန့်အတွင်းမှာမှောင်မန်းနေပြီးဖုံအထူကြီးတက်နေတဲ့ခါနေရန်တွေမှာစာဟောင်းတွေကတ်ထားပြီးခုံတန်းအဟောင်းတွေပျက်စီးနေတဲ့ခါအဲ့ဒီအချိန်မှာချစ်ချစ်ဆိုတဲ့အတန်တစ်ခုကြားလိုက်ရတဲ့ခါဖုတ်ပေါ်မှာမြေဖြူကကိုယ်တိုင်ရွေ့နေပြီးစာမကျက်တဲ့သူမပြန်ရလို့ရေးနေတဲ့ခါရုတ်တရက်အတန်းတန်းနောက်ဘက်ကနေကလေးစာဖတ်တန်တွေကခါခါဆိုပြီးတဖြည်းဖြည်းကျဲလာပြီးတခန်းလုံးပြည့်သွားတဲ့ခါမိုးဒီကနားပိတ်ပြီးတော့ပါတော့လို့អော်လိုက်တဲ့ခါအဲ့ဒီအချိန်မှာအတန်းခန်းရှိကဆရာမကြီးကိုပြန်မြင်လိုက်ရတဲ့ခါဒါပေမဲ့ဒီတစ်ခါသူမခြေထောက်တွေကမြေကြီးကိုမထိတော့ဘူးကဖြည်းဖြည်းချင်းလေထဲမှာမျောလာနေတဲ့ခါဆရာမကအထန်တန်းစာအုပ်ကိုဖြည်းဖြည်းဖွင့်ပြီးဒီနေ့နောက်ထပ်ကျောင်းသား၄ယောက်ရောက်လာပြီလို့ပြုံးပြီးပြောလိုက်တဲ့ခါစာအုပ်ထဲမှာတော့ပြည်ကြီးယူငတ်ထက်ရောမိုးဒီယူကောင်းကောင်းဆိုတဲ့နာမည်တွေရေးထားတာကိုသူတို့မြင်လိုက်ရတယ်